ဒီနေ့မှာတော့နိုင်ငံရေးအတွက်အရေးကြီးတဲ့ပုဂ္ဂိုလ်တဦးဖြစ်တဲ့ဒေါ်အောင်ဆန်းစုကြည်လွတ်မြောက်လာတဲ့ဆိုတဲ့သတင်းအပေါ်လူထုအတွင်းတုံ့ပြန်မှုတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်။ဒီလိုသတင်းမျိုးတွေပေါ်လာတဲ့အခါလူထုအကြားစိတ်ဝင်စားမှုအယံမြင့်တက်လာပြီးတချို့ကမျှော်လင့်ချက်နဲ့ကြိုဆိုကြသလိုတချို့ကတော့သတင်းမှန်မမှန်စောင့်ကြည့်နေကြပါတယ်။ online ပေါ်မှာလည်းသတင်းမျိုးစုံပြန့်နှံ့နေပြီးလူတွေကြားမှာဆွေးနွေးမှုတွေများလာပါတယ်။နိုင်ငံရေးအခြေအနေအရကြည့်မယ်ဆိုရင်ဒေါ်အောင်ဆန်းစုကြည်လိုပုဂ္ဂိုလ်တဦးရဲ့အခြေအနေဟာနိုင်ငံတစ်နိုင်ငံလုံးအပေါ်တက်ရောက်မှုရှိနိုင်တဲ့အရေးကြီးတဲ့အချက်တစ်ခုဖြစ်ပါတယ်။ဒါကြောင့်ဒီလိုသတင်းတွေကိုယုံကြည်မယ်ဆိုရင်သတင်းရင်းမြစ်ကိုတေချာစစ်ဆေးဖို့အရေးကြီးပါတယ်။အထူးသဖြင့် online ခေတ်မှာသတင်းမှားတွေပြန့်နှံ့လွယ်တာကြောင့်တရားဝင်ထုတ်ပြန်ချက်တွေကိုသာယုံကြည်ပြီးဆုံးဖြတ်ဖို့လိုပါတယ်။အချင်းချုပ်ပြောရမယ်ဆိုရင်ဒေါ်အောင်ဆန်းစုကြည်လွတ်လာတဲ့ဆိုတဲ့သတင်းတွေဟာလူထုအတွက်စိတ်ဝင်စားစရာကြီးမားပေမဲ့သတင်းမှန်မမှန်ကိုတေချာစစ်ဆေးပြီးမှယုံကြည်သင့်ပါတယ်။ဆက်လင်ပြီး online မှာပြန့်နေတဲ့မင်းအောင်လှိုင်တေးပြီးဆိုတဲ့သတင်းအကြောင်းကိုစစ်ဆေးပြီးတင်ပြပေးသွားမှာဖြစ်ပါတယ်။လက်ရှိအချိန်မှာလူမှုကွန်ရက်တွေဖြစ်တဲ့ Facebook, Telegram စတဲ့နေရာတွေမှာဒီလိုသတင်းမျိုးတွေမြန်မြန်ဆန်ဆန်ပြန့်နှံ့နေပါတယ်။လူတချို့ကယုံကြည်ပြီးပြန်လည်မျှဝေနေကြသလိုတချို့ကတော့သတင်းမှန်မမှန်စောင့်ကြည့်နေကြပါတယ်။ဒါပေမဲ့ယခုအချိန်ထိယုံကြည်စိတ်ချရတဲ့သတင်းအဖွဲ့အစည်းတွေတရားဝင်ထုတ်ပြန်ချက်တွေထဲမှာမင်းအောင်လှိုင်တေးပြီးဆိုတာကိုအတည်ပြုထားခြင်းမရှိသေးပါဘူး။ဒါကြောင့်ဒီသတင်းကိုတိုက်ရိုက်ယုံကြည်ဖို့မသင့်ပါဘူး။ online ခေတ်မှာသတင်းမှားတွေဟာအလွန်လင်းမြန်စွာပြန့်နိုင်ပြီးလူထုအတွင်းစိုးရိမ်မှုမယုံကြည်မှုတွေဖြစ်စေနိုင်ပါတယ်။အထူးသဖြင့်နိုင်ငံရေးနဲ့ပတ်သက်တဲ့သတင်းတွေဆိုရင်ပိုပြီးသတိထားဖို့လိုပါတယ်။ဒါဆိုရင်သတင်းမှန်မမှန်ကိုဘယ်လိုစစ်ဆေးမလဲဆိုတော့တရားဝင်သတင်းဌာနတွေယုံကြည်စိတ်ချရတဲ့မီဒီယာတွေကိုကြည့်ဖို့လိုပါတယ်။တနေရာတဲကသတင်းကိုသာမယုံဘဲနေရာများစွာကအတည်ပြုချက်ရှိမှယုံကြည်သင့်ပါတယ်။အကျဉ်းချုပ်ပြောရမယ်ဆိုရင်မင်းအောင်လှိုင်တေးပြီးဆိုတဲ့သတင်းဟာလက်ရှိအချိန်မှာအတည်မပြုရသေးတဲ့သတင်းဖြစ်ပြီးမျှဝေရမှာသတိထားဖို့လိုပါတယ်။ဆက်လက်ပြီးမြန်မာနဲ့တရုတ်နိုင်ငံများ၏လက်တလောဆက်ဆံရေးအခြေအနေကိုဆွေးနွေးပေးပါမယ်။မြန်မာနှင့်တရုတ်နိုင်ငံတို့၏ဆက်ဆံရေးဟာပို၍ဖော်ပြထားနိုင်သောအရေးကြီးသည့်နိုင်ငံတကာဆက်ဆံရေးတစ်ခုဖြစ်ပြီးအမျိုးမျိုးသောစီးပွားရေးနိုင်ငံရေးယဉ်ကျေးမှုဆိုင်ရာဆက်ဆံရေးများကိုဖော်ပြလေ့ရှိပါသည်။တရုတ်နှင့်မြန်မာကြားပူးပေါင်းဆောင်ရွက်မှုများမြန်မာနှင့်တရုတ်နိုင်ငံတို့ကြားပူးပေါင်းဆောင်ရွက်မှုများဟာ20ရာစုအခြေခံပြီးနှစ်ပေါင်းများစွာဆက်လက်တိုးတက်လာခဲ့ပါသည်။စီးပွားရေးပိုင်းတွင်တရုတ်ကမြန်မာ၏အကြီးဆုံးသွင်းကုန်နှင့်တင်းကုန်နိုင်ငံတစ်ခုဖြစ်ပြီးမြန်မာတွင်အဓိကယင်းနှီးမြှုပ်နှံသူတစ်ဦးလည်းဖြစ်ပါတယ်။ထို့အပြင်တရုတ်၏ Belt and Road Initiative BRI ကမြန်မာနိုင်ငံအတွက်အဓိကကျသောနယ်ပယ်တွေမှာပိုမိုဖွံ့ဖြိုးတိုးတက်မှုတွေရရှိဖို့အခွင့်အလမ်းများကိုပေးလျက်ရှိပါတယ်။နိုင်ငံရေးဆက်ဆံရေးနိုင်ငံရေးအဆက်အသွယ်မှာလည်းမြန်မာနှင့်တရုတ်နိုင်ငံကြားပူးပေါင်းဆောင်ရွက်မှုများမှာလုံခြုံရေးနှင့်တည်ငြိမ်ရေးကိစ္စများမှာတဦးတကတိုက်ရိုက်ထောက်ခံမှုများရှိနေပါတယ်။တရုတ်သည်မြန်မာနိုင်ငံ၏အခြားနိုင်ငံများနှင့်ဆက်ဆံရေးကိုလေးစားပြီးတရုတ်၏ပင်မမဟာဗျူဟာများကိုမြန်မာနိုင်ငံရဲ့အခွင့်အလမ်းများနှင့်အတူအကောင်းဆုံးဆောင်ရွက်နေပါသည်။ဒါအပြင်မြန်မာနိုင်ငံဟာတရုတ်၏ပြည်တွင်းအခြေအနေများကိုနားလည်ပြီးထောက်ခံပေးနိုင်သောနိုင်ငံတစ်ခုလည်းဖြစ်ပါတယ်။ယဉ်ကျေးမှုဆက်ဆံရေးတွင်လည်းမြန်မာနှင့်တရုတ်နိုင်ငံများသည်တဦးတစ်ယောက်အားပေးမှုကိုဖြန့်ဝေမှုများဆောင်ရွက်နေပြီးအထူးသဖြင့်ပညာရေးနှင့်ယဉ်ကျေးမှုလှုပ်ရှားမှုများမှာအများပြည်သူအတွက်အခွင့်အလမ်းများရရှိစေဖို့အလုပ်လုပ်နေပါသည်။အထူးသဖြင့်တရုတ်မှသင်တန်းကြားများပညာရေးလုပ်ငန်းများမြန်မာနိုင်ငံတွင်ပိုမိုတိုးတက်လာခြင်းဟာယဉ်ကျေးမှုအသွင်ပြင်တိုးတက်မှုများရရှိရန်အကောင်းဆုံးလမ်းဖြစ်လာပါတယ်။စီးပွားရေးဆက်ဆံရေးမြန်မာနိုင်ငံနှင့်တရုတ်နိုင်ငံတို့၏စီးပွားရေးဆက်ဆံရေးဟာနောက်ဆုံးပိုင်းတွင်ပိုမိုတိုးတက်လာနေပြီးကုန်သွယ်ရေးစက်မှုလုပ်ငန်းအဆောက်အအုံ infrastructure စတဲ့နယ်ပယ်များတွင်ပူးပေါင်းဆောင်ရွက်မှုများကြီးပွားလာပါတယ်။